မင်္ဂလာပါဗျာကျွန်တော်အစီအကူတိုက်ပဲဖြစ်ပါတယ်ဗျာဒီနေ့မှတော့အကြွေးကြွေခါတာစီမြောက်ပေးမှာဖြစ်ပါတယ်ကဲတောင်းတာမေးထားတယ်ကျွန်တော်မိတ်ဆွေများအတွက်မြောက်ပေးခြင်းပဲဖြစ်ပါတယ်ဗျာအကြွေးတွေများနေလို့စိတ်ညစ်နေတယ်ဗျာအကြွေးတွေများနေရင်ရှစ်လပိုင်းမှာရှိသည်များအကြွေးတွေအားလုံးအမြန်ကြည်စည်နိုင်တဲ့အစွမ်းတက်တဲ့ခါတာအစီအလေးပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ဒီအစီအလေးကိုလုပ်ပြီးတော့အလုတ်ကင်နေထအောင်မြင်သွားတာမျိုးအဲ့တော့ငွေရစရကြောင်းနေအချီးထရသွားတာမျိုးအကြွေးကြည့်ဖို့အတွက်ထောက်ပံ့ကောင်းတွေများစွာဖြစ်သွားစေတယ်ရှစ်လပိုင်းမကုန်မချင်းရှစ်လပိုင်းအတွင်းမှာပဲပေါ့နော်အကျွေးတွေအားလုံးကြည်သွားနိုင်စေတဲ့အစွမ်းတက်တဲ့ခါရာအစဉ်လေးပဲဖြစ်ပါတယ်ဗျအဲ့တော့ပထမဆုံးကျွန်တော်တို့တွေပေါ့နော်ဒီရာအစဉ်လေးကိုတပတ်တိလုံးမှာဖြစ်ပါတယ်တပတ်တိလုံးပါဘာလို့မလဲဆိုတော့ပထမဆုံးမနက်စောစောလေးမှာနံပါတ်1ကကိုယ့်ရဲ့အိမ်ဖျားမှာအပန်းအဝါရောင်ကိုဝင့်ကတ်မယ်အဝါရောင်ကိုဝင့်ကတ်ပြီလို့ရှိရင်တော့ကျွန်တော်တို့ပေါပေါဆုပ်တပကံကတ်မယ်ပေါပေါ့ဆုပ်တပကံကတ်ပြီးလို့ရှိရင်တော့ဆံပြုတ်ပေါ့နော်ဆံပြုတ်လည်းရတယ်အရင်တော့ဆိုတော့ရာဟုဆုံးတော့ခေါ်တာပေါ့နော်ဆံပြုတ်ထဲကိုနွားနုတ်လေးနည်းနည်းထည့်လိုက်ပေါ့ဗျာအဲ့တော့နွားနုတ်ဆံပြုတ်တပကံရဲ့ပြီးရင်ကျွန်တော်တို့တွေဆွန်ထမင်းဟင်းကိုထညက်နဲ့ကတ်ပြီးဒါပဲအဲ့ဒါကတ်ပြီးတာနဲ့အခုအကျွေးကြီးခါတာကိုကျွန်တော်တို့ရဲ့ပေါ့နော်တက်စီရုပ်မှာဖြစ်ပါတယ်ကျွန်တော်တို့အခုအသက်30မှာအကျွေးတင်နေဆိုရင်အခေါက်30အသက်40မှာအကျွေးတင်နေဆိုရင်အခေါက်40ပေါ့ဗျာမိတ်ဆွေများရဲ့အကျွေးတင်နေအသက်အလိုက်ရုပ်ပေးမှာဖြစ်ပါတယ်ဒါကြောင့်မလို့အသက်50မြောက်အကျွေးတင်နေအခေါက်50ပေါ့အသက်30နဲ့အကျွေးတင်နေအခေါက်30ရုပ်ပေးမှာဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်တို့ဒီမနေ့တိုင်းကတ်ပေးရမှာဖြစ်ပါတယ်ဗျအဲ့တော့မနေ့တိုင်းကတ်ပေးရမယ်ဆိုတော့ပန်းများကတော့ညှို့မှာပဲကတ်မှာဖြစ်ပါတယ်မညှို့သင့်ထားလို့ရပါတယ်ဗျအဲ့တော့ကျွန်တော်တို့ဒါဆိုရင်နေ့စဉ်ကတ်ပေးရမှာတွေကတော့ဟိုကျွန်တော်တို့ပေါပေါဆုပ်ရဲ့နနုထမင်းရဲ့ပေါ့နော်ပေါပေါဆုပ်ရဲ့နနုထမင်းရဲ့ဆွမ်းကိုထညက်နဲ့ကတ်မယ်နော်ဆွမ်းကိုထညက်သုံးခဲနဲ့ကတ်ပေးပါအဲ့တော့ဒီဟာလေးကတ်ပေးမယ်ကပ္ပယုခါရောယုတ်မှာဖြစ်ပါတယ်ဗျယုတ်ပေါ့မြောက်ပွားများမယ်ကောကုကိုဆရာတော်ဘုရားကြီးအကျိုးကြီးခါရတော်ကြီးကတော့နမောတတဘဂဝါတောတတဘဂဝါတောနမောတောဘဂဝါဣတိပိဘဂဝါဘဂဝန္တံတရဏံဂစ္ဆာမိနမောတတအရဟတောတတအရဟတောနမောတောဘဂဝါဣတိပိအရဟံအရဟံတံတရဏံဂစ္ဆာမိနမောတတတမတံဗုဒ္ဓောတတတမတံဗုဒ္ဓောနမောတောဘဂဝါဣတိပိတမတံဗုဒ္ဓောတမတံဗုဒ္ဓံတရဏံဂစ္ဆာမိကျွန်တော်နောက်တစ်ခေါက်ထပ်ပြီးရပ်ပြပြပြောင်းမယ်ဗျာနမောတတဘဂဝါတောတတဘဂဝါတောနမောသောဘဂဝါဣတိပိဘဂဝါဘဂဝန္တံတရဏံဂစ္ဆာမိနမောတတအရဟတောတတအရဟတောနမောသောဘဂဝါဣတိပိအရဟံအရဟံတံတရဏံဂစ္ဆာမိနမောတတတမတံဗုဒ္ဓောတတတမတံဗုဒ္ဓောနမောသောဘဂဝါဣတိပိတမတံဗုဒ္ဓောတမတံဗုဒ္ဓံတရဏံဂစ္ဆာမိဆိုပြီးမိတ်ဆွေများကတော့မိတ်ဆွေများတက်စီယူပိယမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်ဒီရလေးကိုခါရယူပြီးပြီးရရလေးလုပ်ပြီးပြီးဆိုတာနဲ့စူတောင်းမှာပဲမြပွားများနဲ့ဘောင်နာကုသိုလ်တွေလူတိုင်းနဲ့ဒါနာကုသိုလ်ကောင်းမှုငါဆွေးနွေးစုကြောင့်ရှိသည်များကျွေးဒီအားလုံးကြေပြသည်အကျွေးဘူးများအေးပြသည်စိတ်နှလုံးအေးချမ်းကြပါသည်တမိသားစုလုံးဆက်ကျင်သာကိုကျမ်းမှရှိပါသည်အလုတ်ကင်စီးပွားတွေအောင်မြင်ဖြစ်တော့ပါစေကဲအကျွေးအားလုံးပဲကြေပြီးတော့လူတန်းတွေလည်းလုံနိုင်ပါစေဆိုပြီးတော့ခါရကိုယူပြီးရရလုပ်ပြီးတော့စူတောင်းနိုင်ပါတယ်ဗျာအဲ့ဒါကို9ရက်တိလုပ်ပြရမှာဖြစ်ပါတယ်9ရက်တိလုပ်ပေးပါအဲ့တော့အရေးအရန်ကြီးတယ်ဗျာအမောက်တဲ့အရန်များတယ်ဆိုလို့ရှိရင်တော့သုံးမှတ်တိလုတ်ပေးဖို့လိုပါတယ်ဗျာတုံတန်ရောအကျွေးလောက်ဆိုလို့ရှိရင်တော့တပတ်လုတ်တာနဲ့အဆင်ပြေပါတယ်အဲ့တော့အရန်များနေတဲ့အမောက်တဲ့အရန်များတယ်ဆိုလို့ရှိရင်တော့သုံးမှတ်တိလုတ်ပေးရမှာဖြစ်ပါတယ်ဗျာအဲ့တော့ဒီဟာလေးကိုကျွန်တော်တို့ဖျောက်ကတ်ထားတဲ့ဟာတွေကတော့ကိုယ့်ကိုစုမိစားလို့ရတယ်နော်ကျွန်တော်တို့ကိုယ့်ကိုစုမိစားတာများပါတယ်အဲ့တော့မိတ်ဆွေများလည်းစုံစားလို့ရပါတယ်ဗျာအဲ့တော့ခါတာလေးရွတ်မယ်ရေရေလေးလုတ်မယ်ဒီနှစ်ခုပေါင်းလုတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့အကျွေးအမြန်အလုံးဝရှစ်လပိုင်းအတွင်းမှာပဲအားလုံးကြည်စင်နေပါတယ်ဗျကဲတောင်းနာမိထားတဲ့ကျွန်တော်မိတ်ဆွေများအတွက်မြောက်ပင်းရင်ပဲဖြစ်ပါတယ်မြမိတ်ဆွေများလိုအပ်တာဆင်မပြေတာခက်ခဲများရှိနေခေါမမရေခဲမိကတောင်းငယ်ပေးပါဦးမြကျွန်တော်ချင်းချင်းပဲပြန်လည်မြောက်ပေးပါတယ်မိတ်ဆွေအားလုံးပဲအကျွေးကြည်ဆေးချမ်းသာကြပါစေစီဝိုင်းလုပ်ကံများတိုးတက်အောင်မိမိလူနိုင်နိုင်ကြပါစေဗျာအစီအမင်းနဲ့ကျွန်တော်ဗီဒီယိုလေးကို like and subscribe လေးလိုပေးခဲ့ဖို့တောင်းဆိုချင်ပါတယ်ဗျမိတ်ဆွေအားလုံးကိုထူးဖဲကျေးဇူးတင်ပါတယ်ခင်ဗျာ